ကရင်ပြည်နယ်တကောင်စရင်ကြီးကြပ်မှုကော်မတီဥက္ကဋ္ဌပြည်နယ်ဝန်ကြီးချုပ်ဦးစောမြင့်ဦးနေတာဝန်ရှိသူများဟာယမန်နေ့နေ့ပိုင်းကဖန်တက်ကတူအင်ဂျင်ဆောင်မှာ2024ခုနှစ်လူဦးရေနဲ့အင်ကြောင်းရာတကောင်စရင်ကောက်ယူနိုင်ရေးဖွင့်လှစ်ပို့ချလျက်ရှိတဲ့ဖန်အမျိုးနယ်စရင်စစ်စရင်ကောက်တင်တန်းတို့တွားရောက်ကြည့်ရှုအားပေးခဲ့ပါတယ်ဓမ္မဦးစွာပြည်နယ်ဝန်ကြီးချုပ်နှင့်တာဝန်ရှိသူများအားတကောင်စရင်ကောက်ယူရာမှာအသုံးပြုမီတက်ဘလက်ပါဝါဘန်မိခွန်းပုံစံများစရင်ထိန်းပုံစံများအစီရင်ခံစာပုံစံများလမ်းညွှန်စာဆောင်များကိုကြည့်ရှုစစ်ဆေးရာလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဦးစီးဌာနပြည်နယ်ဦးစီးမှုနှင့်တာဝန်ရှိသူများကအဆိုပါအထောက်အကူပြုပစ္စည်းများနှင့်ဆက်လျင်ရှင်းလင်းတင်ပြကြပြီးပြည်နယ်ဝန်ကြီးချုပ်ကတကောင်စရင်ကောက်ယူရေးလုပ်ငန်းဆိုင်ရာလိုအပ်ချက်များကိုပေါင်းစပ်ညှိနှိုင်းဖြည့်ဆည်းဆောင်ရွက်ပေးခဲ့ပါသည်အဲ့ဒီနောက်ပြည်နယ်ဝန်ကြီးချုပ်နေတာဝန်ရှိသူများဟာဖန်တက်ကတူအင်ဂျင်ဆောင်မှရှိတဲ့စာတင်ခန်းများတွင်ဖန်အမျိုးနယ်စရင်စစ်စရင်ကောက်များအားနီးပြများကတကောင်စရင်ဆိုင်ရာသင်ခန်းစာများဆွေးနွေးပို့ချနေမှုကိုလက်ကြည့်ရှုအားပေးကသင်တန်းသားသင်တန်းသူများနှင့်ရင်းနှီးနှီးတွဲဆုံ၍သင်တန်းမှပို့ချချက်များကိုမိမိတို့၏အတွေ့အကြုံများနှင့်ပေါင်းစပ်ပြီးတကောင်စရင်မိခွန်းများအချက်လက်များကိုစနစ်တကျမေးမြန်းကောက်ယူနိုင်၏အတွက်ကြိုးပမ်းဆောင်ရွက်ကြရန်အားပေးစကားများပြောကြားခဲ့ကလိုအပ်ချက်များဖြည့်ဆည်းဆောင်ရွက်ပေးခဲ့ကြောင်းသိရှိရပါသည်ဒီတည်င်းကိုခရိုင်ပြက်ဆက်ကရိုက်ကူးပေးဖို့တာဖြစ်ပါတယ်